Hi အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကလေးကစားစရာတနက်အယုတ်လေးရဲ့ circuit ပတ်လမ်းတွေကိုလေ့လာကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင် Take Uni YouTube channel ကနေຫນွေထွေးစာကြိုဆိုပါတယ်ဒီမှာကလေးကစားစရာတနက်အယုတ်လေးတစ်ခုရှိပါတယ်အဲဒါကိုလေ့လာကြည့်မှာဖြစ်ပါတယ်အဲဒီတော့စကူလေးတွေကိုဖြုတ်ထုတ်လိုက်မှာဖြစ်ပါတယ်စကူလေးတွေဖြုတ်ပြီးတဲ့နောက်မှာဖွင့်ကြည့်မှာဖြစ်ပါတယ်အဲထဲမှာဒီလိုပုံစံလေးမြင်ရမှာဖြစ်ပါတယ်ဒီမှာတော့ battery တက်တဲ့နေရာဖြစ်ပါတယ်ဒီမှာမီးကြိုးလေးတွေတွေ့ရမှာဖြစ်ပါတယ် speaker တသေးလေးတစ်လုံးလည်းတွေ့ရမှာဖြစ်ပါတယ်ဒါကတော့မီးလင်းတဲ့နေရာ LED မီးဒီလေးဖြစ်ပါတယ်ဒီမှာဒါကတော့မောင်းတန်ခလုတ်ဖြစ်ပါတယ်အဲဒါကတော့ PCB ဘုတ်သေးသေးလေးဖြစ်ပါတယ်ဒီကစားစရာတနက်ရုပ်ရဲ့အတွင်းပိုင်း circuit ပုံစံကတော့ဒီလိုပဲဖြစ်ပါတယ်မောင်းတန်လေးကိုဆွဲကြည့်မှာဖြစ်ပါတယ်အတက်မီတာကိုကြားရမှာဖြစ်ပါတယ်ကျိုး circuit လေးနည်းနည်းလိုက်ကြည့်ရအောင်ဒါဘက်ထရီရဲ့နှုတ်ဘက်ဖြစ်ပါတယ်အနှုတ်ကတည်းကနေလာမယ်ဒီဝါရောင်ကျွမ်းနေလာပြီးတော့ဒီမှာလာဆုံးသွားပါတယ်ဒီနေရာလေးကအနှုတ်တွေလာပြီးတော့ဆုံးတဲ့နေရာဖြစ်ပါတယ်ဒီနေရာလေးကဒီကနေအဝါရောင်ကျိုးကဘက်ထရီကနေလာတယ်ပြီးရင်အဖြူရောင်တစ်ချောင်းကတော့ဟိုဒီအပေါ်က LED မီးတီးစီရောက်သွားပါတယ်နောက်ပြီးတော့အစိမ်းရောင်ကျိုးလေးကြတော့ဒီဘက်ကဒီအောက်က LED မီးတီးလေးစီကိုလာပါတယ်ကျိုး၃ချောင်းပဲရှိပါတယ်ဒါပါပဲပြီးရင်ဒါကဒီအပြာရောင်နှစ်ချောင်းကတော့ဒါဒီဆောင်းပေါက် speaker စီကိုတွားတဲ့ဟာဖြစ်ပါတယ်ဒီပြာရောင်နှစ်ချောင်းကတော့ဆောင်းပေါက် speaker စီကိုတွားတဲ့ဟာဖြစ်ပါတယ်ပြီးရင်ဒါကတော့အပေါင်းပါဘာဖြစ်လို့အပေါင်းလို့ပြောနိုင်တာလဲဆိုရင်ဒီအနီရောင်ကျိုးကြည့်ချင်အဖြစ်ပြောနိုင်ပါတယ်ဒီအနီရောင်ကျိုးကဘက်ထရီရဲ့အပေါင်းပဲချမ်းဖြစ်ပါတယ်ဘက်ထရီရဲ့အပေါင်းပဲချမ်းကနေအနီရောင်ကျိုးကဒီလာပြီးတော့ဒီမှာလာပြီးတော့ဆုံကြတာဖြစ်ပါတယ်ဒီအပေါင်းကနေကျိုးဒီမှာကျိုးလေးချောင်းဆုံနေတော့တွေ့ရမှာဖြစ်ပါတယ်ဒီမှာအဝါရောင်ကျိုးကတော့ဒီအရှိက LED မီးတီးစီကိုတွားတာဖြစ်ပါတယ်ပြီးတော့ဒီမှာအနက်ရောင်တစ်ချောင်းကတော့ဒီအောက်က LED မီးတီးစီတွားတာဖြစ်ပါတယ်နောက်ဆုံးကျန်တဲ့အနက်ရောင်တစ်ချောင်းကတော့ဟိုဒီအပေါ်က LED မီးတီးစီကိုတွားတာဖြစ်ပါတယ်ဒီရဲ့ circuit ကတော့ရိုးရိုးရှင်းရှင်းလေးပါပဲဒါပဲရှိပါတယ်ဒီခလုတ်လေးကတော့ဒီမှာဒီအဝါရောင်ကျိုးနဲ့
ဒီဘက်ထရီအနုပ်ကိုဆက်သွယ်ပေးတာဖြစ်ပါတယ်ဒီလိုထိသွားရင်အဆက်အသွယ်ရှိသွားတာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့